ကဲဟုတ်ပြီမောင်ရင်ကဘာဖြစ်လို့ဆရာရဲ့ Rude Furniture Company မှာလှုပ်လာလျှောက်တာလဲဆော့လိုချင်လို့ပါဆရာဟမ်ပတ်စံလိုချင်လို့ဆရာရမှာပေါ့ရမှာပေါ့အဓိကပတ်စံလိုချင်လို့လှုပ်လို့တာပဲဟုတ်တယ်မလားဟုတ်တယ်မလားရမယ်ရမယ်မဘူးနဲ့နော်အဲဆရာမင်းရဲ့ CV form တွေကိုကြည့်ပြပါဦးရမ်းကောင်းတယ်ရမ်းကြိုက်တယ်နော်ဒါပေမဲ့ဆရာဟောဘာမှလည်းမရှိဘူးဩဒီမှာဒီမှာထည့်တာနော်အဲဆရာမင်းရဲ့ CV form တွေကြည့်အဲလိုလိုက်ရယ်အဲဒါပေမဲ့ဆရာပို့ထပ်ဆောင်ပေးခွင့်လေးထပ်မေးမယ်ပေါ့နော်နော်ဒါပေမဲ့မင်းမဟိုဟာ sorry ပါရှိလားမရှိဘူးဆရာဟောဘေးဒီရွယ်ရောက်နေတော့ဘုံမကြောက်ဘူးအေးထားထားပါတော့ကွာရှိရယ်ဆရာရှိငါပြီ what ဟမ်အဲကောင်းပြီဒါဆိုရင်ဆရာနောက်ဆုံးအနေနဲ့ဆရာတို့ရဲ့ဒီ Rude Furniture Company မှာအလုပ်လုပ်ဖို့အတွက်အရေးကြီးဆုံးမေးခွန်းတစ်ခုဆရာပေးမယ်နော်အဲမင်းကြီးတော်ရဲ့တင်ပါမှာမဲ့ရှိတာ What ဟာကြိုက်တယ်အဲ့လိုမျိုးမဲ့တစ်ပေါက်မှမစွမ်းတာကိုကြိုက်တာမင်းအလုပ်ခန့်လိုက်ပြီးနော်ဒီနေ့ဆက်ပြီးတော့မင်း3လအလုပ်ဆင်းရမယ်ပတ်စံတော့မရသေးဘူးပေါ့ကွာနောက်ပိုင်းကဆရာအခြေအနေပေါ်ကြည့်ပြီးတော့ဆရာပေးမှာပေါ့နော်လစာတော့မပူနဲ့အများကြီးပေးမှာနော်ဆရာတို့ရဲ့ဒီ Rude Furniture Company ရဆို Family တိုင်းနဲ့ပဲသွားတာဆိုတော့ကွာအားလုံးဝိုင်းလို့ဝိုင်းစားเนาะမင်းတို့တော့ငါစားမဟုတ် Day 2သွားခြင်းနဲ့သွားမသွားခြင်းနဲ့သွားငွေရစေစားရငွေဆိုတာဒုတိယဘုရားသခင်ပဲ Yeah ဟောရုံးနေပါရောက်ဟောမင်းညိုလေကြည့်ဦးကွာဟာကြေမော့နေမင်းဆောင်မီးဘူးမတိုက်ပေးဘူးလားဘိုင်ဟုတ်သားပဲမင်းဆောင်ငါယူလိုက်ပြီဘိုင်ဟုတ်သားပဲမင်းဆောင်ငါယူလိုက်ပြီအေးနေသမင်းကြိုက်နေပါဘိုင်ချက်ကျက်စင်တာဆရာဟာကျက်စင်တာဆရာကြိုက်တယ်နော်ဆရာစားလိုက်မယ်နော်ဆရာစားလိုက်မယ်နော် family တိုက်ပေါ့ကွာအားမနာဘူးလားသွားဘိုင်ကြီးနေဟောမင်းစော်ရမယ်ကောင်လည်းမဟုတ်ဩဆရာအဲ့လိုစားလို့မင်းတို့စိတ်တွေဘာမစိုးနဲ့နော်စိတ်မစိုးမလားစိတ်မစိုးမလားမစိုးပါဘူးဆရာစိတ်စိုးလည်းခင်မဆိုင်ပါဘူး Oh Yeah မင်းကျက်စင်နေတော်တော်စားလို့ကောင်းတာပဲဘယ်သူချက်တာဟုတ်ကျက်ကျွန်တော်ကြီးရချက်ဩဟိုမင်းမစိုးနဲ့တရားထားပါတော့ဆရာဟိုကလေအလုပ်လေးတစ်ခုရှိတယ်ဒီမှာ client ကပြောတာ interior design တွေเนาะနည်းနည်းလေးဆွဲလိုက်ပါ15မိနစ်တည်းเนาะဆရာ15မိနစ်နဲ့ဘယ်လိုလုပ်ပြီးမှာလဲသူများကြီးလုပ်ရင်တော့မှာ18ရက်တော့36နှစ်လောက်ကြာလေဆရာဟဲ့ဟောရှာမရှိလဲငါမင်းတို့ပေးတာဒီမှာ MSI laptop เนาะ touch screen တွေပါတယ်ပါတယ်မင်း design ဆိုမင်းကိုကြိုက်ကြည့်ဟဲ့လက်နဲ့ကြိုက်မနေနဲ့ဟိုမှာပန်မှာပါတယ် MSI ပန်မှာပေးတာမင်းတို့မင်းမျောဆွဲကြည့်ဟာဆရာမိုက်တော့မိုက်ရေနော်ဒါပဲဆရာရေမိုက်ပဲပဲ15မိနစ်နဲ့တော့ဒီ project မပြီးနိုင်ဘူးဆရာရေအမေတော်တော်ရှာရှိတာပဲငါတို့က family die ကွာနော်ဆရာနဲ့တပည့်ကြ boss နဲ့ဝန်ထမ်းကြမှာအားနာမှုတွေဆိုမရှိရဘူးကွာမရှိရဘူးအေးမရှိရဘူးမင်းကပါလေ family die မဟုတ်ပဲ stranger die တွေပါတယ်သွားချင်တာ stranger တင်းတော့ကြိုက်တယ်ဆရာအဲ stranger တင်းနေပါမလို့ねငါတို့က family တင်းမယ်အော်ပြီးတော့မင်းကကြတော့ကွာဒီ CGI လေးတွေကို3မိနစ်လောက်နဲ့အပြီးလုပ်ထားလိုက်နော်ဟာဆရာဒီမှာတော့အများကြီးဘလို့ပြီးမှလဲ3မိနစ်နဲ့မင်းကပေးတဲ့ laptop ကိုလည်းကြည့်အောင် MSI Summit E15 Flare ကွာ Intel i7 12 Gen processor နဲ့ GPU ကလည်း RTX 3050 Ti တော့ဆိုတော့မျက်စက်လက်လက်နေတာပဲဒီမှာကြည့်ကွာမင်းဒီမှာ 360 degree အောင်ထိုးလို့ရတယ်ကွာနော်မင်း tablet လိုလည်းလုပ်လို့ရတယ် 2-in-1 သုံးလို့ရတယ်ကွာမင်း CGI တွေကိုပြောင်းပြန်ပဲကြည့်ကြည့်အတက်ပဲကြည့်မင်းကြိုက်သလိုကြည့်ကွာရော့ဒီမှာကြည့်ပါဒါနဲ့သုံးဝင်တော်ပြည့်သွားပြီမင်းပြီးလားဟမ်ဟမ်ဖွဲလုံးစီဟဲ့ဘိုးတော်ငါတို့လောက်တာများနေပြီ family type family type ဆိုပြီးဒါလည်းမလာဘူးနော်ခိုင်းအသေးခိုင်းတယ်เออปัญญาไม่มาอยากซึ้งซ้าบ่าฮายโจดิ A few moments later we so ra du dia phya thin phya วะนี่จนเราอ่ะดีแล็ปท็อปอ่ะนี่โอ้ซานฟรานซิสโกว่าไอ้ปูเซนออนเดอะฟลอร์ဆိုတာမသိဘူးไอ้ဟက်ကာအဖွဲ့อ่ะကျွန်တော်တို့ရဲ့ဒီแล็ปท็อปကိုရုတ်တရက်ကြီးဟက်လိုက်တော့ဆရာရယ်အလုံးလုံးလို့မရတော့ဘူးဖြစ်သွားတယ်ဆရာဟုတ်တယ်ဆရာကျွန်တော်အလုံးလည်းအဲ့ဝိုင်းလုံးလုံးတော့မရတာဘာวะနိုင်ငံခြားဟက်ကာကုမ္ပဏီကငါတို့လိုဒီလိုမျိုး Rural Furniture Group ကုမ္ပဏီတိတိလေးကိုလာဟက်တယ်ဆိုတော့ဒိဗယ်ရှိလို့လားအေးဟက်ခံရတယ်ပထအောင်ငါ့ရဲ့ MSI laptop တည်းကရိုးရိုးမဟုတ်ဘူးวะဘာလဲမသိငါမေ့အေးငါ့ MSI laptop တွေက trusted platform module 2.0 technology ပါတယ်ကွာ security ကမြင့်ပြီလားမင်းတို့အဲ့လိုမျိုး cloud လုပ်ပေးတာတွေ hack လုပ်မရဘူး
Several months later. မင်းတို့ရဲ့စူးစမ်းအားထုတ်မှုတွေကိုဂုံပြူတဲ့အနေနဲ့ဆရာသတင်းကောင်းလေးတစ်ခုတော့ပြောရမယ်ကွာ။အဲ့သတင်းကောင်းလေးကဘာလဲဆိုတော့မင်းတို့ကိုဆရာရဲ့ဒီ Rural Furniture Company ကြီးကနေပြီးတော့နှွေးထွေးလိုက်လဲဆိုတာအလုပ်ထုတ်လိုက်ပါပြီ။ဟာဆရာဘာဖြစ်လို့လဲ။ဆရာခိုင်းတာလေကျွန်တော်တို့နေမအိမ်ညာမအိမ်တော်တော်လုတ်ပေးတဲ့ဟောင်း။ဟုတ်တယ်လေဆရာ။ဆရာလုတ်လို့ကျွန်တော်တို့ဒီမှာ3မိနစ်15မိနစ်နဲ့ project တွေပါပြီးကုန်ပြီလေဆရာ။ဘာဖြစ်လို့လဲကျွန်တော်တို့တိတယ်မင်းတို့အဲ့လိုမျိုးကြိုးကြိုးစားစားနဲ့အလုံးလုံးလို့ဆရာကငါကုမ္ပဏီဒီလိုပြည်စီလေးနဲ့မတန်ဘူးဆိုပြီးတော့ခံစားမိလို့မင်းတို့ငါအလုံးထုတ်ပလိုက်တာဟောလာလာဆရာဆရာတုံးတုံးလာတော့လုတ်တာလုတ်လာတာလေးလာတာလေးတော့တုံးလာတာလေးဖဲ့ဘာလို့လာကလဲဒီမှာနော်မင်းတို့ရဲ့ sales တွေ KPI တွေလည်းပြန်ကြည့်ရောမင်း target ပြည့်လို့လားအော်ဟုတ်သားပဲငါပြောဖို့မေ့နေလို့ဒီမှာ target မပြည့်ရင် minus စီပါထွက်နေငါမင်းတို့စီကတော့ပြန်တောင်းအောင်ပါကျော်ကြီးက90ပေါက်ကြီးက90အဲ့တော့3900ရတယ်ဗျာမဖြစ်ဘူးလေရတယ်ရတယ်မလေးကြိုက်စရာအောင်ရတယ်ရတယ်ဘယ်ဘက်မှာမှဲတော့မရှိတော့ထင်နေဆရာအာကြိုက်တယ်အဲ့ဒါညီမလေးကိုကိုတို့ကုမ္ပဏီကနေပြီးတော့เนาะဒီ3လအစမ်းခံမယ်ပေါ့เนาะအဲဆရာတို့ family တိုင်းနေပဲသွားမှာဆိုတော့လာလာငွေကြီးရတော့တိတ်ဆုံးပြီလေဒါအများကြီးပြေးမှာ welcome to our zoo the furniture company